เจซูတော်ရှင်အကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့တွင်24ရက်ရှိလာ86ခုနှစ်၌ဟောကြားဆုံးမတော်မူသောအချိန်ကာလဤစပါဝါပါမဖြစ်စေရေတရားတော်ဒီရောဝိဆရာညနေပဲရောက်သွားတယ်မှန်ပါဘုရားတက္ကချိန်တွေကကုန်ခဲ့ပြီလို့ဆိုရမှာပဲမှန်ပါ မနေ့ကအချိန်ကကုန်းခဲ့ပြီညနေအချိန်ပဲရောက်လာပြီဆိုတာဒကာဓမ္မတွေသိကြတယ်အချိန်ကတော့ပြန်ဟုတ်ပါတယ်တဲ့မနေ့အချိန်လဲကုန်းခဲ့ပြီညနေအချိန်သေးတော့ရောက်နေပြီ၎င်းရောက်နေတဲ့ညနေအချိန်ဟာလဲကုန်းပါပဲမှန်ပါဘုရားကောင်းပြီဒီအချိန်တွေဒီဒကာဓမ္မတွေစဉ်းစားရမယ်လို့ဘုရားလောင်းကဟောတယ် မနေ့ချိန်တုန်းကဒကာဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ညနေချိန်ပဲကြာလို့ရှိရင်ဖြင့်အသားရေတွေမျိုးလုံးတွေအာယံပလတွေမနေ့ကတည်းအခုညနေချိန်ကြာရင်ဆုံးယုတ်ပြီလို့ဆိုရင်မလွဲဘူးအဲ့ဒါမနေ့ကာလကစပလိုက်တာလို့မှတ်ရမယ် မနေ့ချိန်ကဒကာဓမ္မတွေအာယံပလတွေရောကံတွေရောမျက်လုံးတွေရောအလုံးစုံကုန်တွေဒီကားလို့ဆိုလို့ရှိရင်ကောင်းတာတွေစပြီးမကောင်းတာတွေကြမ်းနေအောင်လုပ်ပါတယ်။ဒါပြန်မနေ့ကာလတွေဒကာဓမ္မတွေကိုစာဝါပြစ်တယ်လို့အဓိပ္ပာယ်မှတ်ထားကြအောင်။အဲမနေ့ချိန်ကာလတွေဒကာဓမ္မတွေဘာများလုပ်သွားပါလိမ့်မတော်လို့မဲလို့ရှိရင်ဖြင့်ခန္ဓာထဲမှာရှိတဲ့ ညစီနာနာကောင်းအင်္ဂါကြီးငယ်တွေကိုစာဝါပြစ်လိုက်ကုန်ပြီလို့ဆုံးဖြတ်ချက်ချပါမှန်ပါဘုရားညနေချိန်ကြတော့ညနေချိန်ပေါ်လာတဲ့ကာလညနေကာလကြီးတွေကားလို့ရှင်ဘာလို့မလို့ပေါ်လာတာတော့လို့ဒကာသိုက်တို့ဒကာကျွယ်တို့ဥလာဘူးတို့မဲလို့ရှိရင်စာဝါမလို့ပေါ်လာတာပဲမှန်ပါဘုရား ဘာလို့ဖို့ပေါ်လားကောင်းပါဘူးမနေ့ကတော့ဘာလို့ပြီးပြီလဲကောင်းပါဘူးမနေ့ကတော့ပြန်ခန္ဓာကိုယ်ထဲမှာရှိရတဲ့ကောင်းတဲ့ရုပ်တွေအကုန်စားဝါပြီလို့မကောင်းတာပဲကြံရစ်တော့မှန်ပါဘူးညနေသူဘာလို့မလို့ပေါ်လာပြန်မှညနေပိုင်းပေါ်လာပါလိမ့်မလဲလို့မေခွန်းထုတ်ရင်ဘယ်နဲ့ဖြေကြကောင်းပါဘူး ကောင်းပြီတကညံ့တဲ့ချိန်ကလည်းစားဝါတော့ပြန်တော့နှက်ပြမနဲ့အသက်ရှင်လို့မိုးလင်းနိုင်ကြပြန်ပြီဆိုရင်ဘာလို့ဖို့နှက်ပြမနဲ့ပေါ်လာပါလိမ့်မလို့ကျွန်တော်ခန္ဓာကိုယ်ကြီးတွေရှိတဲ့အာယံမလာတွေမျက်လုံးတွေနားတွေနှာခေါင်းတွေလျှာတွေကိုကောင်းတာတွေစမကောင်းတဲ့အမွဲတို့မကြနိုင်တာတို့အအိုအမင်းတို့ကြံအောင် ရသိုက်တို့ကကြွယ်တို့မလုံလားဒါပြန်မနေ့ကာလဒီလဲနေ့ပြန်ပေါ်လာမယ့်မနေ့ကာလကလည်းကျွတ်တို့ဆိုးရအောင်လုပ်မဲ့ကာလဒါပြန်ညနေပေါ်လာပြန်ပြီဆိုပြန်ရင်ဘောဒါပြန်ကျွတ်တို့ခန္ဓာနဲ့ပတ်နဲ့စားခံနေရတယ်မှန်ပါဘူးဒီခန္ဓာကြီးကခန္ဓာနဲ့ပတ်နဲ့စားခံနေရတယ်ဆိုတာ အလှည့်ပန်းနဲ့စားခံရတယ်ဆိုတာဒကာဓမ္မတွေမှတ်ထားပါမှန်ပါဘယ်မနေ့ကာလကလည်းစားလိုက်ဝါလိုက်ခန္ဓာကိုယ်ကြီးကိုမှန်ပါဘူးအိုအောင်မင်းအောင်လုပ်တယ်ဆိုတာပါပဲမှန်ပါဘူးညနေကာလကရောမှန်ပါဘူးစားလိုက်ဝါလိုက်ဆိုတာပါပါလိမ့်မှန်ပါဘူးနေ့ပြမနေ့ပေါ်လာပြန်ပြီနေထွက်လာပြန်ပြီဒကာဓမ္မတွေခန္ဓာကိုယ်ကြီးဘာလို့မလို့လာပြန်တာပါလိမ့် သာဘောဝါဘောအောင်မင်းအောင်လုတ်ဖို့လာတယ်။ဒါပြန်ဒကာဓမ္မတွေကဒါအင်မိုးလင်းလာလို့ဝန်တာမိုးချုပ်သွားလို့အပန်းဖြေရတော့ခွန်မို့ဝန်တာတယ်ဆိုတော့ဩမသိလို့ဝန်တာကြတာပဲလို့ဆိုရပါဘူး။ကိုကတော့ပြန်အရှုံးဘက်ကယင်မလေးဘူးလား။ရှင်းပါပါ။အရှုံးဘက်ကယင်ပါဒကာဓမ္မတို့ယနေ့ညလည်းကျွတ်တို့ဘာပြတ်မှာပါလိမ့်။ နေ့ပြမနဲ့မိုးလင်းလာပြန်တော့သာဝကခံရမှာပဲဆိုတော့ဒီခန္ဓာကိုယ်ကြီးထဲမှာရှိတဲ့အာယံပလတွေကံကောင်းတွေတရားသိုက်တရားကျွယ်တို့
တနေ့တစ်ခါကုံမှာပေါ့ဗျာမကုံပဲဘူးလားမှန်ပါပါဒါပြန်ဘဝများစွာတန်တရာထဲမှာကျွတ်တို့ကျင်လီပြီးဒီကလာလာခဲ့ရတဲ့ဘုန်းကြီးတို့ဒကာဓမ္မတွေဟာဒီကာလတွေစာဘဝါဘဖြစ်နေအချိန်ကုံခဲ့ရမှန်ပါပါမနေ့ကာလကလည်းစာဝါဖြစ်လို့ကုံညနေကာလရောက်ပြန်တော့လေသက်သာမလားအောင်းမေတယ်စားခံဝါခံရပြန်တာပဲမှန်ပါဘယ်အချိန်အစာဝါလွတ်ပါလိမ့်မလဲလို့မေကွန်းထုတ်ရင်ဘယ်နဲ့ဖြေပါဒါဖြင့်ဒကာရမတို့နေအောက်လာအောင်ဖြင့်မနေကြပါနဲ့လို့သတိပေးလိုက်တယ်နေအောက်လာအောင်ဖြင့်မနေကြပါနဲ့လို့ဘုန်းကြီးတို့ဒကာရမတွေသတိပေးလိုက်တယ်နေရှိနေလို့ရှိရင်ဖြင့်မနဲ့ဆိုတာပေါ်လာမှာပဲလာရှိနေလို့ရှိရင်ညဆိုတာဒါဖြင့်နေအောင်လာအောင်နေတဲ့ကာလပါလို့မနဲ့ကာလညကာလဆိုတာတွေကလာရမှာပဲလာတိုင်းလာတိုင်းလည်းခန္ဓာကိုယ်ကြီးကသုံးမှုနဲ့ရှုံးမှုတွေပဲရှိမှာပဲဘာများရှိမှန်းခင်ဗျာအေးဒါဖြင့်ဘုန်းကြီးတို့ဒကာရမတွေတို့အသက်ကြီးလာပြီလို့ပြောတာအသက်ကြီးတာတည်းမဟုတ်ပါဘူးဆုံးရှုံးတာကြောင့်အဓိပ္ပာယ်ယူလိုက်ပါအသက်ကြီးတာလားဆုံးရှုံးကြတာလားဆုံးရှုံးကြတာဆိုတာပေါ်လာကြဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေ၌ဘယ်ဘဝမှာဘုရုစားလို့ဘုရုဝါလို့ဆုံးရှုံးခဲ့ပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်မနက်ကာလညကာလတွေစားရဝါရနဲ့ခန္ဓာဖြစ်တဲ့ခြင်းကစပြီးစားဝါလာလိုက်တာနောက်ဆုံးမိတ်တနေ့ကျတော့ပြောင်းတာပဲမဆုံးနိုင်ကြဘူးလားဒါဖြင့်ဒီတရားဓမ္မတွေဒီကားလို့ရှင်ဖြင့်ဘယ်သွားနေလို့လွတ်ပါမလို့ဆိုတော့နေပြင်းကြီးကလည်းကျဲပါပြီနဲ့လာပြင်းကြီးကလည်းကျဲပါပြီနဲ့ဆိုတော့နေရီလာတွေအောက်မှာပဲလူရဲလို့ဖြစ်နိုင်ရဲလို့ဖြစ်ပြမရဲလို့ဖြစ်တလိဆိုင်ရဲလို့ဖြစ်ဤကဲ့သို့ဖြစ်ပြီးဒီကာလနေကြတော့ဩဒီအချိန်ကာလတွေဤစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးပဲလို့မှတ်လိုက်ချမ်းလူဖြစ်တာလည်းစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးပါပဲနတ်ဖြစ်တာရောစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးပါဗျမားဖြစ်တာရောစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးကာလကတော့ရှိတာကြီးကိုဗျနာနကာလညကာလနေ့ကာလမရှိပဲဘူးလားအဲ့ဒီကာလတွေကကာလအောက်ကအချိန်မှနေတဲ့ပုံကူတွေကိုဖြင့်ဇာဝနေတော့တယ်ဆိုတာဒကာဓမ္မတွေအသေးချာမှတ်ရလိမ့်မယ်ဒါဖြင့်ဒကာဓမ္မတို့ဘယ်ကာလလူဖြစ်ရတာကောင်းပါလိမ့်နာနကာလလည်းနာနကာလကပဲတခါတည်းခန္ဓာကိုယ်ထဲမှာအာယံဗလတွေနဲ့မျက်လုံးတွေနားတွေကိုတခါလဲကောင်းတာတွေဆုံးရှုံးအောင်လုပ်မကောင်းတာတွေခြံထားညကာလကြမှာတော့ဒီတိုင်းပဲကောင်းတာတွေဆုံးရှုံးအောင်လုပ်မကောင်းတာတွေခြံထားကြာတော့မကောင်းတာတောင်မှမရှိတော့ဘူးသေခြင်းတော့မရောက်ပါဘူးဒါဖြင့်မိုးလင်းလာလဲအင်းတို့စားမလို့ဝါမလို့လာပြန်ပြီမိုးရှုပ်သွားပြန်တော့နောက်ပြန်မိုးလင်းလာပြန်တော့နတ်ပြန်ဘောချုပ်ပြန်တော့ဒါဖြင့်ကျွတ်တို့ကပြန်ပြီးဒီကာလသူ့ကိုတော်လန်နိုင်တဲ့အချိန်လေးရှိပါရဲ့လားရှိပါပါဒါဖြင့်ဒကာဓမ္မတို့ခမရတို့ကျွတ်တို့ဖြစ်ထွေကဖြင့်မနေ့အချိန်ပေါ်လာပြန်လဲအင်းကိုနဲ့နာဖို့ညအချိန်ပေါ်လာပြန်နင့်နာဖို့ပဲနတ်ပြင်းမနဲ့မိုးလင်းတဲ့အချိန်ပေါ်လာပြန်မိုးနင့်ပါဘူးနတ်ပြင်းညရောက်ပြန်တော့မိုးနင့်ပါဘူးကိုကပြင်းအရှုံးဘက်ကကြီးပါလားဒကာကျော်ပေါ်လားပေါ်ပါဘူးအားလုံးဒကာဓမ္မတွေပေါ်ကြပါလားအင်းဒါဖြင့်နေအောင်လာအောင်ကလွတ်မှာပဲဒီအချိန်ကာလတွေစားမှုဝါမှုလွတ်တော့မှာပဲဆိုတာယနေ့စဉ်းစားစီခြင်းတယ်ဒီမလို့ရှင်ဖြင့်မနဲ့တဲ့ညနေကြီးလာပြီဆိုတာကြီးတာမဟုတ်ပါဘူးကုံလာပါကြီးတာလားကုံလာလားမျက်စိကောင်းနားကောင်းကံကောင်းဉာဏ်ကောင်းဘာဖြစ်တော့နောက်ပြန်မနဲ့မိုးလင်းလာတော့တော်တော်သေးတယ်နေရသေးတယ်ဆိုတာ
ကျော်သေးတယ်ဒါပြောရတယ်အရင်ကရှုံးနေပြီကံကောင်းညာကောင်းမျက်စိကောင်းနားကောင်းနေပဲနဲ့နေပါလိမ့်ရှုံးပါဘူးဒါပြန်အသက်ရှည်လေလေဘာများလဲရှုံးပါဘူးအရှုံးများလေလေဆိုတော့အဲဒါပြန်ဒုတိယလဲဆိုလို့ရှိရင်ဖြင့်အရှုံးလွတ်တဲ့နေရာဌာနသွားဖို့တော့ဖြင့်ချိန်ရောက်ပြီဆိုတာဟာသွေးချိန်တော့ပေါ်ပေါက်တင့်ပြီလို့ယနေ့သတိပေးပါတယ်သဘောကျကြ ဒီလိုမှတရားဓမ္မတွေဒီကာလတွေကလော့အောင်မပြေးတော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့တနေ့တော်လဲကာလစပဝါပအဖြစ်နဲ့ပဲသိကြကြည်ကြပါဘုရားနောက်တခါဘာဖြစ်ဖြစ်ဇေယျဝရမင်းကြီးဖြစ်ဖြစ်တရားကြီးဖြစ်ဖြစ်မန္တမင်းကြီးဖြစ်ဖြစ်ဖြစ်ချင်တာဖြစ်သူတို့စပဝါပအဖြစ်နဲ့ခင်ဗျားတို့အမှုထမ်းမှုထွက်လာတာပဲလို့ ဆုံးဖြတ်ချက်ချပါမှန်ပါဘုရားဒီစကားဒီသံမင်းရစကားလို့ဒကာတိုက်တို့ဒကာကျွဲတို့ဥလဘူးတို့ကမောင်းမိပါနဲ့မှန်ပါဘုရားမောလင်းလာရင်လဲတို့အသာဝခံရအောင်လို့ပါပဲမှန်ပါဘုရားညမိုးချုပ်သွားပြန်တော့မှန်ပါဘုရားကာလကြီးကလေမှန်ပါဘုရားညကာလကစာသမားဝါသမားခန္ဓာကိုယ်ကြီးကခန္ဓာသမားသဘောပါဗလား အင်းဒါဖြင့်ဒကာဓမ္မတို့ကာလလက်အောက်ကဖြင့်ထွက်မြောက်တဲ့နေကျိုးစားကြပါဆိုတာတိုက်တွန်းရမှန်ပါဘုရားတိုက်တွန်းတယ်ဗျာတိုက်တွန်းတယ်လေဆိုတာအင်မတန်သဘောပါတဲ့နားနဲ့ဥလာဘူးတို့ကကြွဲတို့နားထောင်မှာအော်ဟုတ်ပါလားမှန်ပါဘုရားသမင်ညဆိုလို့ရှိရင်မိုးလင်းရင်ဝန်တာမှန်ပါဘုရားမိုးချုပ်ရင်အပန်းဖြေရမှာကြောင့်ဝန်တာ ဝန်တာဇာလာအရှုံးထွက်တာလားကံကောင်းညာကောင်းနေပဲနေလေကံမွေးညာမွေးပဲကျန်ရဲ့အဲ့ဒီကံမွေးညာမွေးတဲ့ကလည်းညကာလကထုတ်နှုတ်ပြီးစားလိုက်ပြန်တော့လည်းဒီတဲ့မွေးတာကျန်ရဲ့တော့ကြာတော့အခုပြောင်းလားအင်းဘယ်သူစားလို့ဒီခန္ဓာကြီးအကုန်ပြောင်းမှာဘာလို့မလဲလို့မေခွန်းထုတ်ရင်တော့သိပြီလားအင်းဘယ်သူပါလိမ့် เออนั่นแหละกาลญาติกาลนี่ก็ซ้าไล่วาไล่ตาดการมะนี่ตรุษะตะไบนี่จอมไม่จําเก็บบ่ดีแท้ก็เลยดการมะนี่อ่ะนอกหลุพี่อ่ะบาลีนับพี่อ่ะบาลีเปญมาพี่อ่ะบาลีอีสุเลยขึ้นอสาวะขันยะขันจินเตะตะบอดิโลกุฉ่อเตะตะบอดิปอล่ะครับสกาไตปอเหรอล่ะปอครับโลกุฉ่อเตะตะบอดิปอจักบ่ล่ะครับอ๋อ ဒါကြွယ်ဒီလောက်မသိတဲ့ပုဂ္ဂိုလ်များအတော်များနေသေးတယ်လို့ဆိုရင်တော့လွဲသလားလွဲပါဘူးဒကာရမတွေနောက်ဘဝဘာဖြစ်ချင်တယ်ဆိုရင်ကာလဤစားဘဝဘာဖြစ်ချင်တာပဲမှန်ပါဘူးကိုကနိုင်ရမှာလားရှုံးမေးရမှာဘာရှုံးမေးရတာဒါပြန်အရှုံးမေးရတဲ့ဘဝကြီးဖြစ်ရပါလို့ဤမှန်ပါဘူးဒီလိုက်ပဲမရောက်ဘူးလားဘယ်လိုဆူတောင်းပြေပါလိမ့်မယ်ဆူတောင်းပြေပါဘူး ကိုယ်ကရှုံးကြည့်ပေးရပါလို့ဤသူများစားဖို့ဝါဖို့ကြီးဖြစ်ရပါလို့ဤဒီလိုပဲမရောက်ဘူးလားဘုမာမှာယခုညာမြေမှာရှိတဲ့ကြက်တွေရှိတယ်ငှက်တွေရှိတယ်အဲသူတို့ဒီကားလို့ဆိုရင်ဘာလို့ဖို့ငှက်တွေကြက်တွေဖြစ်လာပါလေမလို့ဆိုတော့လူသွားရဲဤစားဖို့ဝါဖို့ဖြစ်လာတယ်ဆိုတဲ့အဓိပ္ပာယ်ဉာဏ်စရာမရှိပါဘူးမှန်ပါဘူးတို့ဒီဘက်ခင်ဗျားတို့လည်းဘယ်ဘဝဘာဖြစ်ချင်တယ်ဆိုရင်
Bamiya phit chin ya de de le lo me gun thauk. Ba ma ma phit chin mu so da di a long da mat lai ba do. Khanda ma phit chin pi da. Tabo ja. Ba ma phit chin ya kaung song le. Khanda ma phit chin lo chin phi sa sia che phit de ya. Dabian Garamaru, Kanda suit down the Bokoha, Kala, Saba, Waba, Pia, Balu, eat. Yat de Jaguar. Edo Garamaru, Kanda, Pian, Mapit, Chimbane, so that in it, Bamwega, Lebar, no? The Aramal, a sick way out, look, Garamari, Soma, Varelu, Malikamba. Dodo Garamari, they ain't do it, Janaga. Emana Yavla Biambi
sabo ku khanare chi de kan gao nyan gao ni goun no ma be kan gao nyan gao ma goun khe janna le ne myan myan kala pyin ba ya u chu sa ma so de sit ku set pi mwe ba dor dor ye chi de no dor dor ye chi de da ka dharma de da tamin nya pyo de saka lo maung ma ne tamin nya pyo de saka lo da ka taik ka maung me ba ne โมชุบลาเปลี่ยนลงขึ้นในกาลอิสาบวาบขึ้นในกังก้องญานก้องกุ้งแห่งจิตเนี่ยครับแกเมสาบวาบไม่ผิดอ่ะชื่อแต่กันเนี่ยแหละอล่อยงมาတော့มั้ยဆိုပြီးวิปัสสนาအလုံးလုံးလိုက်ပါครับตบบครับดีวิปัสสนาအလုံးมาမလုံးတော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ခန္ဓာပေါ်ဥမ္မာครับခန္ဓာပေါ်ရင်ကိုတော့ဖြင့် ဘာဖြစ်မှာတော့မရှိဘူးကာလရိစာဘဝဘဖြစ်မှာကတော့သိကြတယ်မသိကြဘူးလားသိပါပါဘုရားအဲ့ဒါတော့ဖျာဘုန်းကြီးကရောဖျာလောင်းကရောဒကာဓမ္မတွေကာလကြီးကိုကြောက်စမ်းပါကာလကြီးကိုယွံစမ်းပါကာလကြီးကိုမုန်းစမ်းပါဆိုတဲ့ဥစ္စာဒီကျွတ်တို့ခင်ဗျားတို့ကိုဘဝတန်ត្រာတတန်တရားလုံးသူစားဝါရနဲ့ပဲ ကုန်ခြင်းပြောက်ခြင်းတို့ရောက်ခဲ့ရပါတယ်ဟုတ်ကလားနောက်ကိုလည်းဘာဖြစ်ဖြစ်သူ့လက်တွင်းမှာပဲကုန်ခြင်းပြောက်ခြင်းရောက်အောင်ပဲကာလလက်တွင်းမှာပဲကုန်ခြင်းပြောက်ခြင်းရောက်အောင်ပဲဆိုတာသဘောကျဒါဖြင့်ဓမ္မတို့ဒီကာလပြင်ပဲထွက်ကြပါပါလေကာလပြင်ပဲထွက်ဆိုတော့နေမရှိ လာမရှိတော့ကာလရှိသေးရဲ့မရှိပါဘူးဥဒုယရုတွေကမရှိပါဘူးလာဇန်လာစုပ်တွေကမရှိပါဘူးအဲဒီလိုမရှိတဲ့ပြင်ပဲရောက်မှသာလင်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ပြစားဘဝဘဖြစ်တဲ့လွတ်တော်မယ်မှန်ပါဘူးမြမောရင်ပြန်လွတ်ပါမလားလွတ်ပါဘူးလောကီဥမာပြောပါမယ်တခုသောကျက်တယ်အိမ်မှာကျက်ချန်တဲ့ကျက်ကလေးဖြစ်လာလို့ရှိရင်ပြန်အန္တရာယ်ကင်းလို့တကားကျွယ်ဘေးရှင်းပါမလား ကျက်တယ်မှာကျက်ချန်တယ်မှာကျက်ကလေးဖြစ်လာရတယ်ဆိုရင်သူကတော့မသိလို့အတောင်လေးခခခခခနဲ့ကျွေးတဲ့ဖွဲစကားလေးစားကစားကနဲ့ပြောရှာကြလိုက်ရောတော့ကျက်ရှင်ကတော့ဖြင့်သူ့မနဲ့ကာလဖို့သူ့ညကာလဖို့သူ့မနဲ့ဈေးဖို့သူ့ညဈေးဖို့ဆိုတာစီမံတယ်လို့ပြက်ကသာမသိတာစီမံနဲ့ပိုင်ရှင်ကတော့စီမံပြီးသားဒီမှာလဲခင်ဗျားတို့ကဘယ်က လူပြရပါလေနတ်ပြရပါလေဆိုတော့30ဘုံကျက်ချံရေးထဲမှာကျက်စုတောင်းတယ်လို့ဖြစ်သူ့မနဲ့ကိုအကုန်စားမယ်သူ့ညဏ်နေကြလို့ရှိရင်သုတ်တံပို့ရအောင်စားမယ်သူကစီမံပေးတာရည်ရွယ်ပေးတာဆိုတာသဘောကျအင်းဒါတွေမသိတော့ဘယ်ကျက်ချံများဖြစ်ရှင်သေးတယ်ဆိုတာဥလာဘူးရှိသေးဘူး ဒါကတိုက်တော့နတ်ပြည်ကျက်ချံများတော့မသိဘူးပါဘုရားအားလုံးဓမ္မတွေပဲကျက်ချံဖြစ်ရှင်သေးတယ်မသိဘူးပါဘုရားအေးနင်းနေပါသွားဓမ္မတွေပါနင်းမလို့ရှိရင်ဒီဓမ္မတွေဒီကားလို့ဆိုလို့ရှိရင်ကျက်ချံရွေးပြီးဆူတောင်းတယ်မှန်ပါပါသဘောကျလားဘာရွေးဆူတောင်းပါလဲ เออเวชาญีเจ็บไผ่ရှင်ก็တော့ဖြင့်มะเน่ผู้เนี่ยญาติผู้มะเน่ซี้เนี่ยญาติผู้เว้ยဆိုတာတော့ဖြင့်ยีมั้นပြီးล่ะมั้นပါပါဒီมาละกาละก็มะเน่ซ้ามามะเน่อติซ้าแม้ญาติจํามาอติซ้าแม้ဆိုတော့จွတ်ๆขันธ์กูฤกรอဖြင့်ซ้าบะวาบะဖြင့်มาล้นหน่ายเลยล่ะเออราฤอติชาซึ้งซ้าတော့มาอ๋อ 90ထောင်ဝင်ကြီးဘယ်ပုံမှမတော်ပါလားလို့ဖရာဟောတာကြီးကလောလောကြီးပေါ်လာတော့တယ်တကားသိပါပါပေါ်သေးဘူးလားပေါ်ပါပါကြက်ကြက်စင်းစားစမ်းပါဦးယနေ့သံဝေကကမ်းမှာအကြီးကျယ်ပြောနေတယ်ပါပါပါသံဝေကကမ်းမှာတကားဓမ္မတွေအမတန်ရေးကြီးလို့ခင်ဗျားတို့ကဘုံပြောင်းနေရလို့ရှိရင်ခြံပြောင်းရတယ်လို့မသိဘူးမသိပါဘူးဘုံပြောင်းရင်ကောင်းတယ်ထင်တယ်ပါပါပါခြံပြောင်းတာခြံပြောင်းတော့ကိုကြက်ပိုင်ရှင် ਨੇ တူတဲ့ကာလကမနေ့ကာလနတ်ကာလကဓမ္မနဲ့ဈေးဘုဒ္ဓညာဈေးဘုဆိုပြီးကာလသူ့ကိုတတ်ဖို့ပဲဗျသဘောကျဒါဖြင့်ဓမ္မတို့သည်
ဘယ်ကာလအတည်းမှာလူဖြစ်ရတာတော်ပါမလဲလို့မေးခွန်းထုတ်လိုက်ပါတယ်ဒါဖြင့်တကားကျွေးပြည့်ချံများရွေးကြသေးလားဒီဘဝခင်ဗျားတို့ဂိုင်းနောက်ဆုံးမိတ်သေးခြင်းဖြင့်သေလိုက်ပါတော့နောက်ဖြင့်ချံမပြောင်းတော့ပါဘူးလွတ်ရနေပါတော့မယ်ဆိုတဲ့မောက္ခဆိုတဲ့နိဗ္ဗာန်သာခင်ဗျားတို့ကိုအရောက်ဖို့ပင်မယ်ခင်ဗျားတို့ဒီစားကြောင်ပြီးခြံပြောင်းတဲ့ဥစ္စာစိတ်တွေကိုအကုန်ဖြောက်ပါမှန်ပါပါသဘောကျပါပါဘာစိတ်ကုန်ဖြောက်ရမှာလဲခြံပြောင်းတဲ့ခြံပြောင်းတဲ့စိတ်အကုန်ဖြောက်ပါဆိုတော့ဘုန်းကြီးပြောတဲ့စကားကအမှန်တန်ကြီးတယ်လို့တရားကျွဲကထင်ချင်းထင်မိမယ်တရားသိုက်ကတော့ထင်သေးလားသိပါဘူး30ပုံရှိတိုင်းကာလရှိလိမ့်မယ်မှန်ပါပါကာလရှိတိုင်းကာလဤစာဘဝဘကရှိရမှာကြည့်ရမှာဖြစ်တော့ဘယ်ခြံကောင်းတယ်လို့ဆိုเสียလို့သေးတော့နတ်ပြည်6ထပ်6ခြံရှိပါတယ်မြမပြည်20ခြံ20ရှိပါတယ်တရားဓမ္မတို့ဘယ်ခြံအောင်းလို့ရှိရင်ကောင်းပါလိမ့်မလဲဆိုတာမစင်းစားပါနဲ့လို့ယနေ့တရားမှာသတိပေးလိုက်ရှင်းမလားရှင်းကာလကလွတ်ပါမလားလွတ်ပါမနေ့ကာလမနေ့ကာလကလည်းကံကောင်းညံကောင်းမျိုးလုံးကောင်းနာကောင်းတွေစားတာညာကာလကတော့နတ်ပြည်မိုးလင်းတာကလည်းကြံတာတွေစားပြန်တာဇာလမကစားတော့ပြောင်းတာပေါ့ပြောင်းလားမကပြောင်းတဲ့အခါကျတော့ဒကာရမတို့သေဘောဝင်လိုက်တို့တော့ပုထုရှင်မိုက်တွေဖြည့်ပြီးဒကာလနေတော့ကြောင့်ဒီဘဝတည်းရှိပါစေတော့နောက်ဘဝနတ်ပြည်ရကောင်းတော်လို့ဆိုတော့ခြံပြောင်းခြင်းနဲ့စိတ်ပေါ်လာဘာပေါ်လာပါလဲခြံပြောင်းခြင်းနဲ့စိတ်ပေါ်လေလေဒဂရမတို့ကာလနဲ့ကြုံလေလေဒဂသိုက်ဘယ်နဲ့ဆိုပါကာလကလွတ်ပါအဲ့ဒါတွေဉာဏ်ရောက်တော့မှာဩတို့ဆရာဘုန်းကြီးဟောနေတာခြံပြောင်းလွတ်တရားပါလားကာလရိသဘဝါဘဖြစ်မှလည်းမရှိတော့ပါကလားမဆုံးနိုင်ဘူးလားခြံပြောင်းလွတ်မှာကာလလွတ်မှာကိုဗျာခင်ဗျားတို့ကကြံဖန်ပြီးခြံပြောင်းနေရင်တော့ကာလကတော့ဒီကာလရှိရဲ့ရှိရဲ့နေမှာပဲသဘောပါဗလားဒါဖြင့်ဒကာရမတို့ယနေ့ကစပြီးဒီကာလပဲခြံပြောင်းရင်ကောင်းတော့လို့ဆိုတဲ့တဏှာဟောတဲ့တရားကိုဖြစ်မနာပါနဲ့ဘုရားဟောတာပါလေလူပြေတော့ကွာမင်းတို့ရကန်းကြီးကမကောင်းဘိုးကမရခြေကမပြည့်စုံနဲ့ဟုတ်လားမကောင်းဘူးနတ်ပြည်ကြတော့ဗရေသွေဆော့စားရတယ်လို့သူဟောကြတာဟောလိုက်မှန်ပါဒါဘယ်သူကဟောတာပါလဲမှန်ပါအဲ့ဒါခြံပြောင်းခိုင်းတာသိကျိုးသိအောင်လို့မှန်ပါရှင်းမလားမှန်ပါဘာပြောင်းခိုင်းတာမှန်ပါခင်ဗျားတို့စေနာကောင်းနဲ့ဟောတယ်ထင်သလားမှန်ပါဘာတော့ခြံပြောင်းလို့ခြံပြောင်းပြီးကလာအပေတစ်မျိုးသိအောင်မှန်ပါရှင်းမလားတကယ်ကြည်ပါပြောင်းပြီးသေတမျိုးသိအောင်သဘောပါဗလားဒါဖြင့်တရားဓမ္မတို့အမတန်သဘောပေါက်ဘုရားသခင်ကိုရမကြီးနေတော့ဘုန်းကြီးများကကူညီပြီးဒီကလာဟောနေတဲ့တရားဖြစ်လေသောကြောင့်ဘယ်ခြံမှမပြောင်းပါနဲ့ကာလလက်အောက်ကမလွတ်ဘူးသဘောပါဘယ်ခြံမှမပြောင်းပါကာလလက်အောက်ကမလွတ်ဘူးကဲဒါဖြင့်ဒကာကျော်တို့ဒကာသိုက်တို့ဒကာသိုက်တို့ကလည်းကျွန်းလေးပါလေးပေါ်လာလို့ရှိရင်ကုံလေးပါလေးကြာရင်အဲ့ဒီကာလလေးမျိုးစောင့်မြင်သေးလားမစောင့်မြင်ဘူးမစောင့်မြင်ဘူးမစောင့်မြင်တာဒီကစောင့်နေသေးရှိရင်လည်းပြောင်းမှာပဲသဘောကျဗလားဒကာကျော်ကစောင့်မြင်သေးလားကိုယ်ရှိတဲ့ထဲလေးပါလေးကုံစုံသွားအောင်စောင့်မြင်သေးလားမစောင့်မြင်ဘူးစောင့်လေလေကာလကပါလို့စားလေလေဝါလေလေပဲဆိုတော့သူစားလို့ဝါလို့ကြားလေကုံလေမနေဘူးလားအဲ့ဒါကြောင့်တဏှာဟောတဲ့တရားမနာပါနဲ့ဆရာပြောတဲ့တရားကိုသာဖရာကြီးကိုယ်စလဲဖြစ်လို့ခင်ဗျားတို့ကနာကြပါတဏှာကတော့မင်းစိတ်ချလိုက်ချသေးရမကောင်းဘူးလားကွာကုံလေပါလေကုံငွေဖြစ်ပြီးဒီကာလဆိုလို့ရှိရင်သူဟောကြံလာဟောလိုက်မယ်ဟုတ်လားသားလေးသမီးလေးစိတ်ချရတဲ့ခြေလေးရောက်တော့သေးရသေးချင်းသေးရตาမကောင်းဘူးလားအင်းဘ누구ကဟောနေအဲ့ဒါခင်ဗျားတို့ကလည်းရောင်တောင်တောင်ဖြစ်ပြီးကာလနေတော့ကာလစားနေတာမသိတယ်လူတွေဆိုတော့ဒီလောက်ကလေးတော့အသက်ရှင်ခြင်းသေးတယ်ဗျာလို့လှုပ်ချင်လှုပ်မယ်
မလောက်ပဲဘူးလားအဲလောက်လေလေမှားလေလေပေါ့ဒကာရမတို့ပေါ်ပါလားပေါ်ပါဘူးဒါပြင်ဒကာရမတို့ကာလောကတိဘူတာနိသဗ္ဗနေဝသာဒနာကာလောနန္ဒကာလညကာလတိဘူတာနိဖြစ်ပြသည်မြတ်တ ত্ত্ব ဟူသည်မြတ်တို့ဂတတိနေတိုင်းစား၍နေ၏သဘောကြနန္ဒကာလညကာလကတ ত্ত্ব ဟူ၍ဘာလို့နေတယ်သဗ္ဗနေဝသာဒနာတဲ့မိမိအချွေရန်တဲ့တကွမိမိပါစားတာအမလေးတိန်လုံးစားပါတိန်လုံးအသုံးဆောင်ပစ္စည်းတွေရောအိုအောင်မင်းအောင်လောက်တာလဲကာလသားရဲသမီးတွေကစားတော့နေတာရောအဲမိမိခေါင်းဆောင်လုံးနေတဲ့ပုဂ္ဂိုလ်စားဝနေတာရောအမလေးတကာဓမ္မတို့ကိုလည်းအန္တရာယ်မကင်းသားသမီးလည်းအန္တရာယ်မကင်းတိုက်တာရွှေငွေကြောက်တံပါရမီတွေကိုဒီလောက်တော့စာဝနေတဲ့ကာလကိုခင်ဗျားတို့ကာလအောက်ကမထွက်ချင်တာများအတော်ရုပ်ဆိုးတဲ့လူတွေမို့ပဲဆိုလိုက်ပါလားသမင်းညာရုပ်ဆိုးတဲ့ပုဂ္ဂိုလ်ဖြစ်လဲတော်တော့ပါပြီတော်တော့ပါခင်ဗျားတို့သိခဲ့တဲ့ဘဝကြီးမနေ့ကာလသိခဲ့ရတာနဲ့ဟုတ်လားနေ့ကာလသိခဲ့ရတာနဲ့ညကာလသိခဲ့ရတာနဲ့ဆိုတော့တရားကျွယ်ဒီသုံးခုမှတစ်ပါးသိစရာရှိရှိသေးလားမရှိပါဘူးဒါဖြင့်ဒီကာလတွေပါဇက်ထဲမှာပဲအသက်ထွက်သွားတယ်ဆိုတာရိမ့်မိပေါ်ကြပါလားတရားဓမ္မတွေဘယ်ချိန်မှာနောက်ဘဝတွေကသိခဲ့ပါလိမ့်မလဲလို့မေခွန်းထုတ်လို့ရှိရင်မနေ့တော်၎င်းမနေ့ကာလတော်၎င်းနေ့ကာလသဘောကြညကာလတော်၎င်းဒါပဲရှိကာလလက်တွန်းမှာခေါင်းစင်းသိခဲ့ရတာပဲလောအောင်ပြင်းနိုင်သေးရဲ့လားတကယ်ကြွတဲကြောက်เสียကောင်းပါဘူး။ဒါကြောင့်ခင်ဗျားတို့မေးတဲ့အခါကျတော့ဘယ်ချိန်ကသေတုံးမေးတာ။မှန်ပါဘူး။မေးကြဘူးလား။မေးပါရဲ့။ဘယ်နဲ့မေးတာ။ဘယ်ချိန်ကသေတုံး။ဘယ်ချိန်ကသေတုံးဆိုတော့အဲ့ဒီချိန်ကစားသွားတာပဲ။ဟုတ်လား။ကျုပ်ပြသိမသိပါဘူးဗျာ။မသိတာမသိတယ်ခင်ဗျားမသိဘူးပြောတယ်လားဟုတ်မှာပဲကို့စားနေတာမှ तू မသိပဲ။ तू များစားတာကြတော့ तू သိပါအောင်မလား။မသိပါဘူး။ပေါ်ပါလား။ဒါလုံကဆွေကံများထုတ်ပြီးကျုပ်မသိလျာတာနာရီယာများလုံးနေနဲ့ကိုယ့်ကိုယ်ကရောင်ချကြကိုယ့်ကိုယ်စားနေတာကိုသိရလားအဲ့တော့သူတို့ဘာလဲမသိဘူးကိုယ်စားနေတာလဲမသိပါဘူးအဲ့ဒါရင်ဘယ်တော့ထွက်ပေါက်ရှာမှာတော့ကဲဒီလောက်ထူတယ်ဒီလောက်အားတယ်ဆိုတော့ယနေ့တရားပွဲမှာမပေါ်သေးဘူးလားဒါဖြင့်ဒကာဓမ္မတို့ဒီသူများမေးနေတဲ့ချိန်ကာလတွေကဘယ်ချိန်ကသေတုံးနေ့လယ်လားမနေ့လားညလားကျဲဦးလွန်လားအင်းဘာမေးမေးဒီကာလမေးတာပဲသဘောကျဘာမေးမေးဘာပါလိမ့်အဲ့တော့ကာလလောက်မှာအသက်ပြောက်တယ်ဆိုတာတက္ကသိုက်တို့တက္ကကျွဲတို့ကညင်းဖို့လိုသေးတယ်ကာလစားသွားတာပဲရှင်းမလားဒါဖြင့်ဒီလိုများနောက်ပတာဖိစ္ဆာရိုက်ချင်ရသေးလားရိုက်ချင်ပါဘယ်ချိန်ဘယ်နာရီဘယ်ကာလမှာသုတေစိတ်ကြသွားတယ်လို့များမတာဖိစ္ဆာပေါင်းကိုခင်ဗျားတို့ညံ့ညံ့ရိုက်ချင်လို့ဘုံဘဝဆူတောင်းရင်ညံ့ညံ့ရိုက်ချင်လို့မှတ်ပြီတော့ရိပ်ပြီဗလားအတော်ဆိုးနေတယ်ဆိုတာပေါ်ဗလားကဲဒကာတိုက်တို့ပေါ်ဒီနေ့တရားအမှန်တမ်းမရှင်းဘူးလားရှင်းပါဘူးရှင်းတော့ဒကာရမလည်းစိတ်ကူးလေးပြောင်းပါတော့ကဲဘယ်လိုပြောင်းညမလဲကာလလွယ်ရပြေးမဟိဘယ်လိုပြောင်းညမလဲဒါကြောင့်နိဗ္ဗာန်ပါနေလည်းမရှိဘူးနေမရှိတော့နေကာလရှိသေးရဲ့မွန်းတဲ့ကာလမရှိပါဘူးနေဝင်ရောကာလမရှိပါဘူးလမရှိတဲ့ခါကြလို့ရှိရင်ဖြင့်တစ်ချက်ဒီနှစ်ချက်ဒီသုံးချက်ဒီစရှိသည့်ကာလတွေရောမရှိပါဘူးဒါဖြင့်ကာလရှိနေတဲ့ဓမ္မဓမ္မတွေနေရီလာတွေအောက်မှာနေရလို့ရှိရင်ဖြင့်ကာလပေါ်ဦးမှာပဲကာလပေါ်ရင်ခင်ဗျားတို့ခန္ဓာထဲမှာစားဝနေဦးမှာပဲအဲဒါကြောင့်နိဗ္ဗာန်นี่နေလည်းမရှိဘူးလားလည်းမရှိဘူးဓာတ်လေးပါးလည်းမရှိဘူးချမ်းသာရာတက်တက်ဆိုတဲ့လွံ့မြောက်ရေးတစ်ခုသာရှိတယ်ဆိုတော့မှတ်ထားစမ်းပါသဘောကျပါလား gain ဒါဖြင့်ယနေ့ဟောကြံတာကဒကာဓမ္မတို့ကာလကိုခင်ဗျားတို့ကပြန်စားပါလို့ပြောလိုက်ကာလကစားခဲ့တာတော့ဖြင့်ခမည်းတော်အချိန်ပေါင်းဘဝပေါင်းမရေတွက်နိုင်တော့ပါဘူးကာလကိုခမည်းတော်ကစားလိုက်ပါဆိုလို့ရှိရင်မကောင်းဘူး
ကာလမင်းဒီကာလဆိုရင်ဖြင့်တို့ဖြင့်အချိန်တိုင်းပဲသေခဲ့ရပြီတလိဆောင်ဖြစ်တုန်းကလည်းအချိန်ကာလတဲမှာပဲအသက်ပြောက်ခဲ့တယ်လူဖြစ်တဲ့အချိန်မှာတော့နတ်ဖြစ်တဲ့အချိန်မှာတော့ကာလတဲမှာပဲအသက်ပြောက်ခဲ့ရတယ်ဆိုတော့ပေါ်ဗလားအခုလည်းပဲကာလရဲ့လို့မသိဘူးကာလစောင့်နေတာပဲဘာနဲ့စောင့်နေတယ်ဆိုတော့စာပြီးသားအမွဲတွေနဲ့စောင့်နေတာဘာနဲ့စောင့်ကာလတဲမှာပဲ ဘာနဲ့ဆောင်ဒီအိုမင်းတွေကလည်းစောင်းမှာပဲဆိုတော့သိကြဗလားသိပါဘူးကြားတဲ့ခါကျတော့ရှင်ပြန်အိုမင်းတွေတောင်ကြံရင်ပါအောင်လားကြံရပါဘူးအင်းကာလကလှည့်ပတ်စားမယ်မဟုတ်လားမှန်ပါဘူးအေးဒါကြောင့်ဒကာကျွဲတို့ဒကာသိုက်တို့ဥလာဘူးတို့ကာလပြင်ပဲဖဲရောက်ရင်လည်းပြေးသို့မဟုတ်ကာလကိုပဲကိုယ်ကပြန်စားနိုင်လဲစား တော့ပါပါလို့ပါမယ်ပါပါပါဘုရားဒါကြိုးစားအမလေးရုပ်စာများခင်ဗျားတို့ဒီတရားများနာရတဲ့ပုဂ္ဂိုလ်များတကယ်ကြွယ်တို့တကယ်သိုက်တို့ဘယ်တော့မှတို့ထွက်မယ်လို့စိတ်မကူးမှန်ပါဘူးဘယ်တော့မှစိတ်ကူးကိုမထည့်ဘူးဒီကာလကတလောက်အယုတ်ဆိုးကြီးတံပြီးတော့နှိမ့်စက်နေပါကလားလို့လည်းမသိပါဘူး သိရလားမသိပါဘူးမသိတဲ့ပြင်ခင်ဗျားတို့ကကာလလိုင်းရှိတာနှုတ်ဆက်လိုက်သေးတယ်ဟောအာယုတက်လိုင်းပြဝန်တာကြီးဒါမှန်ပါဘူးဝန်တာပြပါဘူးအာယုတက်လိုင်းဝန်တာတဲ့အင်း၃ရက်လာလေးမြတ်ထွက်လာဟုတ်ပါဘူးအမှာစားမယ်လူလာလေးဝန်တာလေးရှင်းမှဖြစ်ရလေဒကာရမတို့မသိဆိုးရတာကလွန်းနေပြီမလွန်ဘူးလားလွန်ပါဘူးဟုတ်ပါဘူးအဲ့ဒီလေကြီးကုန်ပြီဒကာကျွယ်မပါဘူးဗျာ ဟင်မပါခဲ့ပါဘူးမပါရမှာသေးချာနေမှန်ပါဘူးဒကာသိုက်မပါခဲ့ပါဘူးကြီးကလူတွေလည်းမပါလို့ကာလလဲအောင်မှာအသက်ပြောက်သွားကြပြီမှန်ပါဘူးခင်ဗျားတို့လည်းဆရာဘုန်းကြီးကသတိမပေးလို့ရှိရင်ဒီတခါကာလလဲအောင်အသက်ပြောက်ပြီနောက်တခါကာလလဲအောင်ဖွယ်အသက်ပြောက်ဦးမှာမှန်ပါဘူးဒါဖြင့်ဒီဘုရားမှာအင်းဘုရားကူညီဆရာသမားကူညီတဲ့ကာလလွတ်ရေးဖြင့် မနေ့အောင်ပဲကြိုးစားမှာပဲဆိုတာဖြင့်တန်တန်ထွားတော့စိတ်ကိုမွေးပါဆိုတာတိုက်တွန်းရမှန်ပါဘူးမတိုက်တွန်းနဲ့ဘူးသဘောသိပ်ပါတယ်သဘောအမတန်ပါတဲ့တရားပါဒါကြောင့်ယန္တာများဖြစ်သွားတဲ့အခါကျတော့ဒကာရမတွေသူ့အတွက်ကာလတွေကိုသူကအကုန်စားသွား သူမသေးသေးလို့ရှိရင်သူ့စားမဲ့ကာလတွေမရှိဘူးလားအဲ့ဒီကာလတွေဟာသူ့ကသာစားဝါသွားတဲ့အတွက်ဒကာရမတို့ကာလကစားသေးရဲ့မှန်ပါဘူးဒါကြောင့်ခမရတို့အရိယာဖြစ်အောင်လုပ်လိုက်စမ်းပါကာလဟာခမရတို့ဤစားဘဝဘဖြစ်ရမယ်မှန်ပါဘူးသဘောကျအရိယာဖြစ်ရင်ကာလဒီပါပါလေကာလကခမရတို့ကိုခါတိုင်းစားတယ်မှန်ပါဘူးအခုတော့ အရိယာဖြစ်ရင်ကာလကိုခမည်းတော်ကစမ်းတယ်ပေါ်ပါလားအရိယာဖြစ်ရင်ပါတယ်ကာလပါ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 
Tana Yosa Kala Gadohodi Tabuda Basanim Basilu. Payalam Shishin Karama Hora Kala Pian Sam Chusame to be Payalam Chusara. Yamila Dajam Gorma Payaji Jalaro. Name is a lamb, is it a neighbor and you yaw to a Kajara Kala do a sub like that? Where? Do not Kala, you got like Savia. Dajam, name is a lamb, is it a yaw to a chanda at that there. But who's Ava, Wava, Mamshipan, and Nisa neighbor, Dua neighbor, Tuka neighbor? But do Mamma Yawara, neighbor, Wamoka, so that the Voja. Era Jaw Kala, and let's Sajava. Kala Pianbe and let Twajava so that Nature they don't. When a Japanese they don't. Well, they don't, Mali. Dali Mamivan. Mamivan, along the Garamari. Well, Mamaya, Madame Zero, all Molin Lila, me, Saba Waba, Pianet, Jumi.
มิ้นซ่าบ่าวบ่าดีตะกาตะกามะน้อมมิ้นซ่าบ่ให้มิ้นเปลี่ยนมิ้นบ่ชื่อได้สิย่าอ๋องตัวบ่ให้ญาณล้วยด้วยไปบ่ญาณด้วยไปมาอลุลุผิดมั้ยญาณด้วยไปมาอลุลุผิดมั้ยญาณมาด้วยเลยชื่อเพียงเค้าเรียกดีกาเลยสะเลยชื่อเพียงจองซาผิดบ่จั่วสุจีตองนี่มาบ่ไม่ตองไปล่ะจองซาผิดบ่จั่วสุจีตองนี่เลยชื่อเพียงทีแต่ไม้แต่สาดอกตะกาจั่วชาซา บ่ล่ะครับดาเพียงลูกบัวสุตองแล้วจั่วสุตองนะบัวสุตองเอ้เปญมาบัวสุตองสัจจุริมันนะบัวสุตองดาเพียงจั่วสุตองน่ะเราจอมซาพี่อ่ะบาลุอี้บาเว้ยครับตะบอดจ๊ะบ่ล่ะจั่วสุตองน่ะบาบาเลยครับมาตองกองมูสุดาบ่ล่ะบ่มีเด้เอ้อเค้าเนี่ยรู้ น้ำมายองยะบาเน่ตะชู่อภิธรรมก็อสงไต่ๆน้ำมาเลยเด้ปกุริยีถ้าได้สาอุภิเสหอได้เตยอภิเสมิ้นน่ะสู้เล่ๆต้องมาบ่กว่าบาเล่ๆลงมาบ่กว่าดีบัวเสยเน้นดอกบัวชันตาเยสอละลงมาบ่กว่าสู้ชันตาเยดาหอได้กาละแล้วก็บ่ลุบบ่ลุบบ่ตะบอดจ๊ะเอ้อล่ะนี่ก็เลยยองบ่ไม่รู้กูยองบ่หลุเด้ล่ะเออ นาจีจีเนี่ยถอมมาตาลินลွေเยจุเยอสิกกูตุ้ยเนาะนาจีจีเนี่ยไม่ถอมยังไม่ยึดตัวนาจีจีเนี่ยไม่ถอมยังเชื่อมั้ยล่ะเชื่อมั้ยกายดาဖြင့်กาละแล้วก็ลွတ်แต่เตียะเว้ดะกะระมะฤดีอลุลุบปากาละแล้วก็ลွတ်ปาเลยมั้ยลูกบุญญีก็ပြောไล่ไปเนาะดาဖြင့်ดีอลุลุบปาดะกะระมะโตกาละกูละเค้าเนี่ยรู้ซ้อนไหนมาเด้กาละแล้วก็แล้ว ล้นနိုင်ပါတယ်ဆိုတာသိကြဗလားသိပါပါဒါဖြင့်ခင်ဗျားတို့လောကကြောက်စရာအကုန်ဆုံးရံသူတွေ့ဗလားတွေ့ပါပါမနဲ့ကာလာနေ့ကာလာညကာလာဒါတွေဘာတွေလဲကြောက်စရာအကုန်ဆုံးဘာကြောင့်ကြောက်စရာအကုန်လို့ဆိုမသိမသားနဲ့ပြောင်းစားပြဘယ်လိုဆိုကြမလဲမသိမသားနဲ့ပြောင်းစားပြလိုက်တဲ့ခါကျတော့ကျုပ်အရင်မ มาเว้าอยู่เนี่ยลงกูม้วยล่ะเนี่ยเอ๊ะกาละซ้าต่อไปจุ๊บยินอ้าต่อတော့ก้าวเลยเนี่ยกูเพิ่นน่ะผิดเต็มไม่รู้เพิ่นน่ะไม่ผิดกูกาละซ้าล่ะยิ้มมีป่ะล่ะจุ๊บหวานน่ะกูอ่ะสะเป็นเลยดีกาเลยสรุปขึ้นมั้ยต่อๆผู่ดาอย่างกูถั่วเลยล่ะหรอล่ะอแม้อย่างต่อๆถั่วดากูเพิ่นเพียงๆอย่างนี้กုံมีพี่อย่างนี้ต้านล่ะพี่ ไม่สู้ล่ะเออตุกะกาญีลงทุ่งนี่นะแล้วแต่ชาไม่ด้วยชากูแล้วแต่กูด้วยล่ะบาบาเลยกาละซาลูกพอล่ะดาเพิ่นสการะมะโลกะนี้เนี่ยมาสิ้นซาจิบาเด้ยောက်เสียกองทุ่งยันดูด้วยล่ะบาบาเลยกาละกาละมะเนกาละเนกาละญะกาละ ยောက်เสียกองทุ่งยันดูด้วยบล่ะเบอรู้บาเลยเชื่อมั้ยล่ะเชื่อมั้ยดาဖြင့်อเทสุตองในปกโกอมาတော့บ่พอดาบ่พอดาอเทสุตองในปกโกนี่กาละอีซาบ่วาบ่เวญาณหยอกบล่ะครับอเทสุตองในปกโกบาเรเมียละละบาบาဖြစ်ขึ้นตรุ บาเรเมียจี้เจเจဖြစ်ขึ้นตรุไม่เหรอครับซาบวาบะเปลี่ยนเพียะมั้ยครับตบอดจักกายดาဖြင့်กาละเปลี่ยนไปถั่วจักซูดะกะธรรมะรู้ครับกาละยังแลซาจักซูครับบ่ฮ้อยะเว้ยล่ะเป็นนิ้วฮ้อมาบาเลยครับกาละเปลี่ยนไปถั่วนี้ครับตบอดจักกาละกูซานีวานีครับเชื่อมั้ยล่ะ กายดาဖြင့်ဒီကိုကြည့်ကြပါတော့ဒကာဓမ္မတို့เนาะဒီနေတိုင်းပဲပြနေတဲ့ဥစ္စာဒကာဓမ္မတို့သဘောကတော့တစ်မျိုးစီလို့မှတ်ကြမယ်เนาะသဘောကတော့တစ်မျိုးစီလို့မှတ်ရတာဒီဘက်ကဇရာမရဏပေါ့ဗျာအင်းဇရာဆိုတာအိုရာလဲကာလစားလို့မရဏဆိုတာသိရတယ်လဲကာလစားလို့သဘောကြဇရာဆိုတာအိုရတာ มรณะဆိုတဲ့အသက်ပြောက်လာတာမှန်ပါပါဘုရားအဲမနက်ကာလညကာလနေ့ကာလတွေသူတို့စားဝပြစ်တာနဲ့နောက်ဆုံးမိတ်ကြတော့ကာလ၃ခုတစ်ခုခုအောက်မှာအသက်ပြောက်မှန်ပါပါစားတာကတော့၃ခုစလုံးကစားတာပဲမနက်ကာလကလည်းထိုက်တယ်လို့စားတာပဲနေ့ကာလကလည်း
ညာကာလကလားနောက်ဆုံးပိတ်ဒီနေ့ကြာတာတက္ကာလိုက်အောက်မှာသက်ပြောင်းသဘောကျဒါဖြင့်ဒကာရမတို့ကာလလောက်ကြောက်เสียကောင်းတာရှိသေးတယ်ဒီကနေပြေးလိုက်မန္တလေးပြေးလိုက်အင်းမလေးပြေတော့အင်းဒီက9နိုင်ပြေးတယ်ဆိုတော့9နိုင်ခွဲလောက်ရောက်သွားရောက်ပါ9နိုင်ခွဲကာလမှာအစားခံရတာဒီနေ့တုန်းကအင်း6နိုင်ကာလမှာအစားခံနေရဟိုကြတော့9နိုင်ကာလဘယ်လွတ်တော့မလွတ်ပါဘူးဒါဖြင့်ခင်ဗျားတို့ဒီကားလဲဆိုလို့ချင်းဖြင့်အမတန်ဖလင်မြန်လာစွာသောကြောင်းအမတန်နေလာစွာသောဥမာမပုတ်ကောင်းတောင်အမှန်တရားများဆိုတော့ကြောင်ရလိုက်နာအမှန်တန်သေးလာဆိုတော့ပုဂ္ဂိုလ်ကောင်ဒီလောက်အောင်မဲ့လို့ဖြစ်မှန်ပါဘူးဒါဖြင့်တနည်းနည်းနဲ့သူစားသလိုဝါသလိုခံယူပေါ့မှန်ပါဘူးဒီမှာလဲကာလကအမှန်တရားလားကျွတ်တော့ကအနှေးကောင်နဲ့တူးနေမှန်ပါဘူးဘယ်နေရာရောက်ရောက်လွတ်ပါမှန်ပါဘူးအဲ့ဒီလောက်တော့ကျွတ်တဲ့အဖြစ်ဆိုးကြုံကမှန်ပါဘူးသဘောပါလားအဖြစ်ဆိုးဆိုတာပေါ်လားเออกังกองลุลุဖြစ်လာတယ်ဆိုတာကဒကာရမတွေသုတ်တန်นี่ဟောတာเนาะလွရေးကြွရေးဟောတော့အဲ့ဒီလူမဟောရပါဘူးတဲ့သူ့ကိုလွတ်အောင်ကြောအောင်ရှောင်းတန်အောင်ဟောရပါမှန်ပါဘောဗလားကောင်းပြီဒကာရမတွေဒီစရာမရဏဘယ်ကလာပါလိမ့်ဇာတိလာပါဘူးเออဇာတိလာတော့ဇာတိဆိုတော့ဆုတောင်းလို့ရစားဖို့ရအကောင်လေးဖြစ်ရပါလိမ့်ဘယ်သူစားဖို့ပါလိမ့်သာဘုရားကောင်းလေးဖြစ်ရပါလိမ့်။ဘာကောင်းလေးလို့ခွန်ကြီးကမဆိုလိုပါဘူး။ဘာကောင်းဖြစ်ဖြစ်အစားခံဖို့ကောင်းဖြစ်ရပါလိမ့်။ရှင်းမလား။ဘာကောင်းဖြစ်ဖြစ်အစားခံဖို့ကောင်းဖြစ်ရပါလိမ့်ဆိုတော့ကောင်းသေးရဲ့လား။ဒီကြတော့ကာလကစား၊ဒီကြတော့ကာလကပတ်ဒီလိုမနေဘူးလား။ဒါဖြင့်ဒကာရမတို့ပရိစ္ဆသမုပ္ပါဒ်ဆိုတာဘာပါလိမ့်မလို့ဆိုကာလဤသွားဘဝါဘဖြစ်ပုံကိုပြတာရှင်းမလားဘာပြပါလဲကဲဒါဖြင့်ဒီနေရာကာလသွားဖို့အကောင်ပေါ်တယ်ဒီကြတော့စရာကြတော့ကာလသွားလို့အတော်လေးညော့သွားတယ်ဒီကြတော့ကာလသွားလို့ပြောင်းပြီပြောင်းလို့တုတ်တန်ပို့လေရသဘောကျမလားရှင်းမလားအင်းဒါဖြင့်ဒဂရမတို့ဒီဇာတိဘယ်ကလာပါလိမ့်ကံဆိုတာဒီပြစ္ဆုတ်ပံဘဝလားအနာဂတ်ဘဝလားစဉ်းစားပါစဉ်းစားပါရံပြောလို့မရဘူးဘာကာလပါဘာကာလပါလိမ့်ပြစ္ဆုတ်ပံကာလသဘောကျဩဒီကံဒီခင်ဗျားတို့ပြစ္ဆုတ်ပံဘဝကလူဖြစ်ရပါလို့ဒီကံကြောင့်ဒီကံကြောင့်ဒီဘက်လူဖြစ်ရပါလိမ့်၊နတ်ဖြစ်ရပါလိမ့်၊ဗြဟ္မာဖြစ်ရပါလိမ့်မလားဘူးလား။ဒါဖြင့်ဒီကံလေးကာလရဲထိုးသွင်းလိုက်။သဘောကျ။ဒါကကြောပါတဲ့။အင်းသိစိုးစိုးတည်အောင်လို့ထိုးသွင်းလိုက်။သဘောကျ။ဘာလို့ပါဖြစ်အောင်လို့ပါလိမ့်။သိစိုးစိုးတည်အောင်လို့ထိုးသွင်းလိုက်တာကာမဘဝခေါ်တယ်။ပေါ်လား။ဒီကြတဲ့သိစိုးစိုးတည်အောင်လို့ကာလရဲဣစ္ဆာဘဝပြကာလရိပြောင်းစားမှုဒီမှာလမ်းမဆုံးပါဘူးလား။ကဲဒီကံတော်တော်ကောင်းတဲ့ကံလား။ဆိုးတဲ့ကံ။ဒါကြောင့်ပရိစ္ဆသမုပ္ပါဒ်ရဲ့ပါတဲ့ကံဟာကံကောင်းမဟုတ်ဘူး။ရင်းမိဘူးလား။ပရိစ္ဆသမုပ္ပါဒ်ရဲ့ပါတဲ့ကံမဘဝဆိုတာကံကောင်းဆိုနိုင်မှာ။မဆိုးနိုင်လို့ဘုရားကသူကဒုက္ခသစ္စာသူကသမုဒိယသစ္စာလို့မဆိုဘူးလား။သူကအကြောင်းသူကအကျိုးလို့အရင်တုန်းကမဟောခဲ့ဘူးလား။ရှင်းမလားဒါဖြင့်ကံကောင်းလားကံဆိုးလားရောခမရတို့ကြက်ချံနဲ့ကြက်ကလေးပေါက်တာများကြက်ချင်းကြီးပွားရေးတာဖြစ်တော်မူသူကြီးပွားရေးပါသေးရဲ့လားရှင်းမလားဘာကြက်များဖြစ်ချင်းသေးကြက်သီးလဲကြက်သီးဖြစ်ချင်းသလားကြက်မဖြစ်ချင်းပါသွားပြီကောနည်းငယ်ပါလာပြီဒကာရမတို့ဒါကသူကသမုဒိယသစ္စာသူကဒုက္ခသစ္စာသိလို့တခါကျွယ်ပါတာသစ္စာမသိရင်ပါပါမယ်အေးတခါဓမ္မတွေသဘောကျပါဒီကံပဲကလာတော့ဥပါဒံကလာတယ်ဆိုတာဥပါဒံဆိုတာစွဲလန်းဥပဝါလေးကိုစွဲလန်းတာဥပါဒံခေါ်တယ်ဥပါဒနာပြည့်စရာဘဝသဘောကျဒီဥပါဒံတွေကလို့ဆိုရင်ဖြင့်
ဒဂရမတွေပဲစဉ်းစားပါတော့ပစ္စုပန်ဘဝတွေပဲဥပါရံပဲကလားဒါဖြင့်ဒီတနာဥပါဒံဒီကံတွေကိုသာခမည်းတော်မဖြတ်လို့ရှိရင်ဒီဒီစားဘဝါဘဖြစ်တဲ့ကာလစားစရာဝါစရာဖြစ်တဲ့အထယ်လေးတော့ဖြစ်ဦးမှာဖြစ်ရပါဘူးဖြစ်ပေဘူးလားဖြစ်ရပါဘူးသဘောပါကြဗလားဒီတနာဥပါဒံကံတွေကိုမဖြတ်သေးကာလပါလုံးကာလစားဘဝါဘဖြစ်တဲ့အထယ်စားဖြစ်မှာဖြစ်ရပါဘူးဖြစ်စားမယ်စားရင်သေချာလို့သေရမယ်ဖြစ်ရပါဘူးမသေးရပေဘူးလားဖြစ်ရပါဘူးပေါ်ဗလားဒါဖြင့်ခင်ဗျားတို့ဒီသူတို့ကဒုက္ခဖြစ်ကြောင်းသူတို့ကဒုက္ခဖြစ်ကြုံသဘောပါဗလားကောင်းပြီဒေသနာပဲကလာပါလိမ့်မလို့အဲဝေဒနာအကြောင်းဒနာကကြုံဝေဒနာပဲကလာဖတ်တာကလားဖတ်တာပဲကလာတော့သာလရဏပဲကလာတော့အဲနာမရူပဖြစ်เสียသလာနံဆိုတော့နာယုတ်ကမလာဘူးလားဒီနာယုတ်ပဲကလာပါလိမ့်အဲယခုဘောဝိညာဉ်ကစလာသဘောကျဘယ်ကလာတော့ဒါဖြင့်အဝိဇ္ဇာဖြစ်เสียသင်္ခါရတွေယနေ့မထဲ့တော့ပါဘူးဒကာဓမ္မတို့ဒီကာလသွားဘဝါဘလွတ်ဖို့ပဲအရေးကြီးဘာအရေးကြီးပါလိမ့်ကာလစားဘဝါဘအဖြစ်မှလွတ်ဖို့ရည်ကြီးတော့ခွန်ကြီးကပြောလိုက်တယ်ဝေဒနာနဲ့တဏှာကြားမှာမဲ့ကငါးပါးဖြစ်ပါဆိုတော့ငါးလုံးချလိုက်ဝေဒနာနဲ့တဏှာကြားတကားကြောဘယ်လုံးချလိုက်ပါအဲ့ဒီနေရာမှာမဲ့ရအောင်လို့သဘောကျဒီနေရာမဲ့ရအောင်လို့ရှင်းဖြင့်ခွန်ကထိုးသွင်းမဲ့တဏှာဥပါဒံကံနေသည်ပေးစရာထယ်လေးဖြစ်အောင်လုပ်ပါအောင်မလားပေးစရာထယ်မှမလုပ်လို့ရှိရင်ဘယ်ဇာမရဏဆိုတဲ့ကာလစားဘဝါဘဒါဖြင့်ဒကာရမတို့ကာလသိမ့်တဲ့တရားရှင်းမလားဘယ်လိုမှတ်ကြမလဲကာလချုံယုံဖြစ်တဲ့တရားဒီလိုမသွားတဲ့ပုဂ္ဂိုလ်တွေကြတော့ဒီဘက်လှည့်ပေဘူးလားလှည့်ပြန်တော့ဘယ်သူစားဖို့ဖြစ်သဘောပါဗလားဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီဘက်ကပြောခဲ့ပါပြီတဲ့ဝิญญဉ်ရှုရှုဝေဒနာရှုရှုလို့ဆရာဘုန်းကြီးကမသိလားသိတော့ရှုတဲ့အခါမှာဒကာဓမ္မတို့ယုံကြည်ပြီးဒီကလာသိတဲ့အသိလေးနဲ့အော်မိမိစိတ်ကလေးဟာရှိသားပဲဆိုပြီးဒီကလာကိုယ်တဏ္ဏစားကျင်တဲ့စိတ်ကလေးပေါ်လာတယ်ဆိုပါတော့စားကျင်တဲ့စိတ်ကလေးရှိမရှိနောက်ကတွေးရတယ်သဘောကျတွေးတဲ့အခါကျလို့ရှိရင်ပြဆရာသမားကစားကျင်တဲ့စိတ်ကလေးရှိမရှိတွေးခိုင်းတယ်ဆိုပြီးတွေးလို့ရှိရင်ဖြင့်ဒီတွေးကမကောင်းသေးဘူးလို့မှာဆရာသမားယုံကြည်ပြီးတွေးတယ်ဒီတွေးမကောင်းသေးဘူးဘာကြောင့်လဲဆရာသမားကစားကျင်တဲ့စိတ်ကလေးပေါ်လာလိမ့်မယ်နောက်ကတွေးလုံးထုတ်ပါဟုတ်လားဟုတ်တော့ဒကာဓမ္မတွေတွေးလုံးတော့မထုတ်ဘူးလားအင်းစားကျင်တဲ့စိတ်ကလေးတွေးလုံးထုတ်ရပါတယ်ဆိုပြီးတွေးတာကတော့ဖြစ်မကောင်းဘူးဘာကြောင့်မကောင်းလို့ဆိုဆရာသမားကိုယုံကြည်တဲ့သဘောနဲ့သူတွေးတာကိုယ်တိုင်ကိုယ်တဏ္ဍာန်ဖြစ်တဲ့စိတ်ကိုမရှိအောင်တွေးတဲ့တွေးလို့ကိုယ်တဏ္ဍာန်ဖြစ်တဲ့စိတ်ကိုကိုယ်တဏ္ဍာန်မရှိအောင်တွေးရှိမရှိတွေးလုံးတာတင်အမှန်ကိုပြဆရာသမားကတွေးရမယ်ဆိုလို့တွေးတဲ့အတွေးဒီဒကာရမတို့ယုံကြည်လို့တွေးတာဒီဥစ္စာရှောင်ပေးယုံကြည်သည်ကိုရှောင်ပေးသဘောကျတင်းနံပါတ်ကပါတယ်အေးဒီဟာလေးတွေးနေရတာကျုပ်စိတ်ထဲမှာပြင်ကိုယ်စိတ်ကလေးကိုတွေးနေရတာနှစ်သက်လိုက်တာလို့ဆိုပြီးကိုယ့်အကူနှစ်သက်လို့တွေးတဲ့အတွေးဟာလဲရှောင်ပါဘယ်နှခုရှိသောဒါဖြင့်ယုံကြည်သည်လဲတဏ္ဍာမရှောင်နှစ်သက်သည်ကိုလဲနှစ်သက်လို့ရှုတဲ့အရှုကိုလဲရှောင်ပေးတသိညာတဲ့သူများကဒီလိုရှုဆိုလို့ကိုယ်စိတ်ကိုဒီလိုရှုဆိုလို့ဒီလိုရှုရပါတယ်လို့တသိညာသည်နဲ့ရှုနေတာလဲရှောင်လိုက်ပါဘယ်နှခုရှိအဲဒီချင်းရာကြောင့်ဒီလိုဖြစ်တာကိုဒီစိတ်ကလေးကဒီလိုဖြစ်ပြီးဒီကလာဒီလိုပြတ်တဲ့သဘောမျိုးရှိတယ်ကိုလို့
ကိုယ့်အကိုကြံပေးတဲ့ကာလရှုတဲ့အရှုမျိုးလဲရှောင်ပါတပည့်ကြကိုယ့်အကိုကြံဖန်ရှုတဲ့အရှုမျိုးကိုရှောင်ပါဘယ်နှစ်ခုရှိလဲရှောင်ပါနော်အင်းဆရာသမားစီလဲနေမိဘူးကိုညံကလေးနဲ့ကိုနေပြီးရှုတဲ့အရှုမျိုးကိုလဲတခါသိရှောင်ရမယ်ရှောင်ပါဘုရားနေရှုကိုလဲရှောင်နော်ကိုညံပိုင်းနဲ့ကိုရှုကိုကော ဖယားနီးမပါဘဲနဲ့ပေါ့ဗျာတခါကျွန်မရှောင်းနေဘူးလားရှောင်းပါဘူးအဲ့ဒီတော့သီးသံသီးတစ်ခုကိုတရားဓမ္မတွေကြိုးစားပါလို့ယနေ့အလုပ်တရားမှာဟောလိုက်ပါတယ်သီးသံသီးနော်သီးသံသီးကိုဥပဒနာရှုအောင်မှာဝိပဒနာရှုဆိုတာကိုယ့်ဟာကိုသီးသံသီးတာဝိပဒနာရှုဆိုတာဘာပါလဲဆရာသမားတွေဆရာနေอยู่ပြီးဒီကလာအဲ့ဒီနီးနဲ့ ကိုယ်တဏ္ဍာဖြစ်စင်တဲ့ကြိုက်တဲ့အသိမျိုးကိုအဲ့ဒီအသိမျိုးရောက်မှမဉ္ဉဏ်ဆိုင်မယ်လို့မှတ်လိုက်ချင်ပါဘူး။ရှင်းမလား။ကောင်းပြီ။ဒါဖြင့်သီးသအသိလေးကိုတခါသက်ရောက်ရှုပါလို့သတိပေးလိုက်။ကိုင်းဒါဖြင့်တခါဓမ္မတို့ရားတဲ့စိတ်ကလေးဟာဥမာကြောပေါ်မှာရားတယ်ဆိုတော့ရားစိတ်ကလေးပေါ်ဘူးလား။အဲ့ဒီရားစိတ်ကလေးကိုဘုန်းကြီးက ဘုရားဟောတော်မူတဲ့သင်္သားတဲ့ဒကာဓမ္မတို့ရာဇိကလေးကိုလက်ခရင်းနဲ့သွားမဖြောင်းနဲ့။ဒီရတာလေးကိုအင်းအရာကလေးလားအရာလတ်လားအရာကြီးလားခွဲနေ။သဘောကျ။ဘယ်လိုခွဲရမလဲ။အရာကလေးရာရာလာရာရာကြီးရဲ့ပေါ့ဗျာ။သူသုံးမျိုးတော့မရှိပေဘူးလား။ရှိတဲ့အခါကျလို့ရှိရင်ဖြင့်အရာကလေးကမှအရာလတ်ဖြစ်လာတာ။ အရာကလေးချုပ်လို့အရာလတ်ဖြစ်လာအရာလတ်ချုပ်လို့အရာလတ်ဖြစ်လာအရာလတ်ချုပ်လို့အရာလတ်ဖြစ်လာအင်းဒါရင်ပြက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 ်ပြီးမှအစားထိုးတာပါလားချိုးပြီးဒီကလာအဲ့လိုမဖြောက်ဖဲနဲ့ဒကာဓမ္မတွေကအင်းတစ်ခုနဲ့တစ်ခုမတူတာကြည့်နေရဘူးတစ်ခုနဲ့တစ်ခုမတူတာကြည့်နေတဲ့ခါကျတော့အင်းဒကာဓမ္မတို့အင်းတစ်ခုပြက်ပြီးမှတစ်ခုဖြစ်တာမထင်ရှားဘူးလား အဲဒုတိယတစ်ခုပြက်ပြီးမှတတိယတစ်ခုဖြစ်တာရောမှန်ပါဘူးအမှန်တမ်းတင်ရဘူးလားမှန်ပါဘူးအဲ့ဒီကဲဆိုဝေဒနာကိုတဲ့တခါတော့ပိုင်းခြားပြီးသန္တိဖြတ်ပြရမယ်အရာလေးပြီးမှအရာလတ်လာတယ်အရာလတ်ချုပ်ပြီးမှအရာလတ်လာတယ်အရာကြီးလာရင်မှပျောက်သွားဒီလိုမနေဘူးလားကောင်းပြီဒါဖြင့်အရာကလေးလာတယ်ဆိုရင်ဖြင့်ဒကာဓမ္မတို့မရတာ ဒုက္ခဝေဒနာချုပ်လို့ဒုက္ခဝေဒနာငယ်စားပေါ်လာအဲအရာလေးပေါ်လာရင်ပါပါလေအဲဒုက္ခဝေဒနာငယ်စားလေးပေါ်ဘူးလားအဲဒုက္ခဝေဒနာငယ်စားလေးကတော့ကြအရာလတ်ဖြစ်လာတဲ့အခါငယ်စားလေးချုပ်လို့ပါတော့အလတ်စားပေါ်လာအင်းဒီလားစားလေးချုပ်သွားပြန်တော့ကြီးစားပေါ်လာ အင်းကြီးရကနေပြီးကလာပျောက်သွားတယ်ဆိုတော့ဒုက္ခပျောက်ပြီးသုခပဲပြန်မပေါ်ဘူး။အဲ့ဒီကဲတော့ညာနဲ့ပိုင်းခြားပြီးဒီကလာဆိုတော့အင်းဒါယုံကြည်လို့လားကိုယ်တိုင်သိလား။ကိုယ်တိုင်သိအဲ့ဒီအသိကိုခွဲပြီးရှုနေမယ်ဆိုလို့ရှိရင်ကိုယ့်အပြက်ဟာကိုသိပါတယ်။သဘောကျ။ဒါဖြင့်ဒကာဓမ္မတွေဒီဒီနေရာမှာအပြက်၅မျိုးမရဘူး။ရတယ်။ အရာကလေးမလားမရှိခင်တုန်းကဒီနေရာမှာဒုက္ခရှိရမယ်ဒုက္ခချုပ်ပြီးကလာအရာလေးပေါ်လာဘူးလားဒုက္ခဒုက္ခအရာလေးပေါ်ဘူးလားအဲ့ဒီစဉ်းစားလိုက်စမ်းပါလားဓမ္မတို့ဘယ်သူချုပ်သွားတော့အဲ့ဒါပြန်ဒုက္ခကနေစာအရာလေးဒုက္ခကသင်္ခါရပေါ့ဗျာအရာလေးဒုက္ခပေါ်လာပြန်ပြီဓမ္မတို့အရာလားဒုက္ခ ပေါ်လာတော့အရာလေးဒုက္ခမချုပ်ဘူးလားနှစ်ချက်မတွေ့ဘူးလားအဲအရာလာဒုက္ခဒီကားလို့ဆိုရင်ချုပ်သွားပြန်ပြီဒီကားကျွေးအရာကြီးဒုက္ခဒုက္ခပေါ်ဘူးလားအဲပေါ်လာတော့ခုနကဒုတိယတင်နာမနှစ်နာမသုံးနာမချုပ်ပြီပေါ့ဗျာအဲလေးနာမပေါ်နေတော့ကြလေးနာမတောင်အရာကြီးချုပ်သွားပြီဘာပေါ်လာဒုက္ခပေါ်လာတယ်ရှင်းမလား အဲ့ဒီကဲတော့ခမရတို့ညံနဲ့မှာပြက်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 ပြီးမတူပါလားမတူပါလားမတူတာဒီကားလို့ဆိုရင်နည်းနည်းချင်းကြွာတာမဟုတ်ဘူးပြက်ပြီးမတူတာပါလားဆိုတာ
Nyanema Pancha Jirai Lui Shien Pien Da Pisekati Yau Pare. Bhadi Re. Pisekati Yau Shulu Shien Pien. Dekara Maru. Shiga Chupyau Dwaraga. Pisekati. Piseka. Hopla. Diga Nauka Adi. Shiga Piseka. Nauka. Shiga Bhavali. Piseka Sara Miyamho. Nyam Miyamho. Tapajiyavala. She got Pisega, Noga. That is, found like that. Pisega, the Voja, she got Bavali, Noga. Harry, Pisega, the Yavde Kajero. Oh, Mimi Kana, the Galen, same thing. Beka Galama, Mapaima say, Asumia, Anada, Anisa, Duka, Asumia, that is, Kanakana, Duka Yavda, Vala Sura, who are good people. We are Kajalo, same thing. But my yet have good done your yah of it. May I be? Now, leave me a bomb, Bob, so thou. Boy, my young lady, Delama, Madebe. And I mean, you know, a big on ye here. Now, where am I, my you love, I was so there. A big look up here, my agent, Bob, was so there. A big look at this. My agent, I'm megatis. Malabe, Ladin, Edwin, Eddie, Borilla. Then I got uncanny Ladia. Malare Kajara, di Jason, a gypsy deer. Dabi, Japanese, Saba Wabako. Dabi, Garamaru, Naga Kala, Dina. The Vaja, Begala, Dima. Dabi, gentle, a jong the other, Bajong the other, Rosara, Megon Toto, Nazi, Babiama, Rosara, Naga Jong. The Vaja, gentle jong the Babali. Tapi naga kala jodoh kan sah lagi, mazal lagi. Di naga jauh ni kubuah ya, naga jauh ni ni bani melayu bila. Kau ni tapi di lo sah wah balai dek kajaroh kala jia kumbuah bila. Tapi jodoh di kala jodoh kan sah lagi, naga kala jodoh kan sah lagi. Di mana yang sah lagi? Naga kala bani sah lagi. Eh, main yang agak sahaja itu, kalau agak sahaja itu, jadi kalau dia membayar, membayar bula. Kalau dia membayar dua ratus kaca, ni rela risi dia. Tukar tu mesti dia kaca rasa kan, wah kan dia aku. Eh, di zaman anda kalau begini orang, eh, jauh yang ulah aku. Eh, dengan ni bos sura di lazia lulu. Eh, kalau dia biar hari, jauh yang Eh, do jawi negara tiga ni boleh sura kala jibyo ra. Tapi apa? Jadi, bisakah dia yang cuci balu tajunya? Siapa lah? Kaya ni diri do jawi.